Hello，明喇叭，大家好。ဒီတစ်ခါပေါ့နော်ဒီဗီဒီယိုရဲ့အဓိကတိုက်တယ်ပေါ့နော်ခေါင်းစဉ်အားကြတော့ဖိတ်ကြီးတန်ချမ်းပေါ့နော်ဖိတ်ကြီးဆိုတာကတော့သူကလေရင်ကိုပြောတာပေါ့နော်တန်ချမ်းဆိုတာကကြတော့အော်ဒါမှာမလို့ပေါ့နော်အော်ဒါမှာမဲ့တန်ဆိုတာမှာတာချမ်းဆိုတော့အစာအတော့တွေကိုမှာမလို့ပေါ့နော်အစာအတော့မှာမလို့အဲ့တော့ဖိတ်ကြီးတန်ချမ်းပေါ့ဥပမာကွာကိုကတေယောစကားနည်းနည်းပဲပြောတတ်တယ်လေရင်စီးမယ်လေရင်စီးပြီဆိုတဲ့ဟိုကလေရင်ပေါ်မှာအစားအသောက်တွေရှိမယ်ကိုမေးချင်နည်းနည်းပါးပါးရှိမယ်အဲ့တော့လေရင်ပေါ်မှာသုံးနှုံးနဲ့အမေးကော်ရှင်လေးတွေကိုပေါ့နော်လေ့လာမှာဖြစ်ပါတယ်ဒါဆိုရင်အမေးကော်ရှင်လေ့လာဖို့အတွက်စကားပြောဖို့အတွက်အဓိက meaning ဆိုတာလည်းသိရသေးတယ်ပေါ့နော် meaning ကိုအရင်နားလည်အောင်ကြည့်ရမယ်။မင်းနားလည်အောင်ကြည့်ပြီးပြီဆိုရင်ကိုရီးယားစကားပြောဖို့အတွက်စကားပြောဖို့ကိုလေ့လာကြမယ်။အခုပုံစံပထမဦးဆုံး meaning ကိုအရင်ကြည့်ကြရအောင်ပေါ့နော်။ဒီလေရင်ပေါ်မှာပတ်သက်တဲ့ meaning လေးတွေကိုပေါ့နော်။ဒီစကားပြောနဲ့လုပ်ပေးထားတွဲထားမှာပေါ့။ဒါဆိုရင် meaning ကြည့်ကြမယ်။နံပါတ်1 meaning ရတော့ပေါ့နော်။လေစိတ်ပေါ့။ဒါဆိုရင်လေပေါ်သွားလေစီးမယ်ဆိုလေစိတ်အရင်သွားမှာလीเนาะဒါဆိုလေစိတ်ဆိုတဲ့စကားလုံးကိုလည်းသိထားရမယ်အဲ့တော့ g c h ကချ ang ရ an အဲ့တော့ချ an chang g chang g chang ဆိုတာလေစိတ်ပေါ့လေစိတ်တန်ချန်တဲ y an တန် c an chan တန်ချန်တန်ချမ်းဆိုတာအော်ဒါမှာမလို့เนาะအဲ့လိုမျိုးစားစရာတောက်စရာတွေအဲ့လိုမျိုးမှာမလို့ဆိုရင်တန်ချမ်းဒါဆိုရင်နောက်တစ်ခုကကြတော့ချာချာချာဆိုတာရေနွေးချမ်းချာဆိုတာရေနွေးချမ်းကာဖေကာဖေဆိုတာကော်ဖီကာအကာဖော်အဖေကာဖေကော်ဖီဘောနော်ကာဖေကော်ဖီရှိဝေးဆွေဆွေဆိုတာကရေအဲ့တော့果汁割我果汁果汁滴滴飘逸果汁滴滴飘逸那这个叫做一安言西安想一熬药想要想要说啦路径的路径那个想要内有牛日红肉牛肉牛肉说啦阿美达他说那这个话牛肉飯ဆိုတော့အမဲသားသမင်းအဲ့တော့牛肉飯အမဲသားသမင်း牛肉麵အမဲသားခောက်ဆွဲ麵ဆိုတာခောက်ဆွဲပေါ့ကိုက牛肉ကိုတိသွားပြီဆိုရင်သမင်းနဲ့တွဲမယ်麵နဲ့တွဲမယ်ဒါဆိုရင်အမဲသားသမင်းအမဲသားခောက်ဆွဲဒါဆိုရင်နောက်တစ်ခေါက်ဒီမင်းကိုကြည့်ကြရအောင်ជី長禮勢點餐オラマムロ夜濁漸ဆိုတော့茶咖啡咖啡水也果汁滴滴飘也想要路径的牛肉阿梅达牛肉饭阿梅达汤面牛肉面阿梅达烤水他说一滴迷你骨哪里没路有了呢滴迷你骨少天嘛恰一吧恰一比如ဖတ်ကြည့်မယ်နားထောင်ကြည့်မယ်ဖတ်ကြည့်မယ်နားထောင်ကြည့်မယ်ပေါ့เนาะချမရင်းရင်တော့မှတ်မိမှာမဟုတ်ဘူးเนาะဒါဆိုနောက်ထပ် meaning ကြည့်ကြရအောင်နောက်ထပ် meaning ကကြတော့ជីရုံရုပ်ជីရုပ်မော်ယီအမ်ယီအမ်ယံမော်ယံမြန်မြက်ជីရုပ်မြက်ជីရုပ်မြက်ဆိုတော့စက်သားခောက်ဆွဲជីရုပ်မြက်စက်သားခောက်ဆွဲနောက်တစ်ခုကြတော့多么好不喏嘿哎还是还是说多么好的哭哭哭的哭呢的哭到不明白哎那么家的嘛东路亚的还是那的哭家咯一波一杯一杯一杯说啦的快一杯的快那的哭家咯得安丹得一地丹地时鸡烟间时间当地时间ဆိုတာအဲ့ဒေတာအချိန်ပေါ့နော်当地ဆိုတာဒီ local ကိုပြောချင်တာပေါ့နော် local အဲ့တော့当地时间ဒေတာအချိန်晚上午安晚是晚上晚上ဆိုတာည台安台波阿北台北ဆိုတာ台湾ရဲ့မြို့တော်台北ပေါ့နော်转机လေရင်ချိန်ပေါ့နော်လေရင်ချိန်转机ဆိုတာလေချင်းတာကိုပြောတာနော်လေရင်ချိန်မဟုတ်ဘူးလေရင်ချင်းတာဟို direct flight ရှိတယ် transit flight ရှိတယ်ပေါ့နော် transit flight ကိုကြာတော့转机လို့ခေါ်တာပေါ့နော်
အဲ့တော့ဇဝန်ကျွန်ကြီးကျွန်ကြီးလင်းထွန်လင်းပြောင်းတာနားတစ်ခုကြတော့တီချီတီချီဆိုတာပထမအကျင့်တီချီပထမအကျင့်ချွေသွားသည်ရှီဝန့်မျော်လင့်နေရှီဝန့်မျော်လင့်နေရှီဝန့်ကြိုက်သည်ရှီဝန့်ကြိုက်တယ်ခေါ်ရီရတယ်ခေါ်ရီရတယ်ဟတော့တယ်ဟတော့တယ်ဒါဆိုရင်မင်းတို့ပြန်ကြည့်ကြရအောင်ကြီးရုံမြက်ချက်သားခေါဆွဲဟိုင်ရှိဒူမဟုတ်一杯的快当地时间抵达的情况喏，晚上呀，台北呗，喏，转机临表那喏，第一次把他们进去多的希望苗栗的希望在的可以呀的喝到的，他所以明年我的明年我来购买，他所以二十二年的明年提二十二送变手机加买喏。机场点餐茶咖啡水果汁咸药牛肉饭鸡肉面哦 sorry 牛肉面那的苦鸡肉面海式一杯当地时间晚上台北卷机第一次去那的苦希望苗林的希望在的可以压的喝到的他说因为明年的不得的这个苗林的不能另一部嘛都能这个苗的木那里的苦你来记载呀哦哦你比如在的所以呢 like and subscribe 了微博呢没没呢喏那的苦这个苗的木那不能这个苗的木那今天马上苗马路没一杯他不那他没比如ကိုဟာကိုမြန်မာလိုခြာရေးကြည့်မယ်အရင်ဆုံးဘာသာပြန်မယ်ဘာသာပြန်ပြီးသွားရင်ကိုဟာကိုခြာရေးမယ်ပေါ့နော်အဲ့တော့ဒီမှာလေးပေါ်ရောက်သွားပြီပေါ့တို့တွေကဘယ်သွားမလဲဆိုတို့တွေကအဲထိုင်ဝမ်ကိုသွားမယ်ထိုင်ဝမ်ရဲ့ထိုင်ပင်မြို့ကိုရှောက်လည်မယ်ပေါ့နော်အဲ့တော့ရှောက်လည်မြို့ပေါ်လေးပေါ်ရောက်ပြီပေါ့လေးပေါ်ရောက်ပြီဆိုတော့အရင်ဆုံးလေးမယ်လေးတွေကိုတွေ့ရမယ်ဟုတ်မလားလေးမယ်ချောချောလေးတွေကိုတွေ့ရမယ်အဲ့တော့လေးမယ်ဆိုတော့ခုံရှောက်ကျယ်ပေါ့နော်ရှောက်ကျယ်ကိုတို့ကိုရှောက်ကျယ်လို့ခေါ်လို့ရတာပေါ့နော်နောက်တစ်ခုကြဘယ်လိုပြောမလဲအရင်ဆုံးနှုတ်ဆက်မယ်ဆိုရင်ရှောက်ကျင်ကကိုယ်ကိုနှုတ်ဆက်ပြီးအေးနီဟောင်းနဲ့မင်္ဂလာပါနီရှန်ဟော့တင်ဆမောနီဘာတောက်ချင်လဲအဲ့လိုမေးမှာဟုတ်လားသူများကကိုယ်ကိုမေးမယ်နီရှန်ဟော့တင်ဆမောနီဘာတောက်ချင်လဲဝမန်ငါတို့မှာယိုရှိတယ်ဘာတွေရှိလဲဆိုတော့ချာရင်းနှီးချက်ရှိတယ်ကာဖေကော်ဖီရှိတယ်ဆွေရေရှိတယ်ဟဲပြီးတော့ခလက်ခလက်ဆိုတာဒီညမှာခလက်ကအစ်စ်ပေါ့နော်အဲ့တော့ကိုကာကိုလာကိုပြောတာခလက်ကိုကာကိုလာရှိတယ်ကိုကာကိုလာရှိတယ်အဲ့တော့ပြန်ပြောကြည့်မယ်အဲဟန်ခုံရှောက်ကျင်ကနေပြောတယ်အေးနီဟောင်းနီရှန်ဟော့တင်ဆမော我们有茶咖啡水和可乐အဲအတော့ကိုရီးယားပေါ့နော်ခီးတယ်ပေါ့ခီးတယ်ကပြောမယ်ကာဖေကိုတောက်ချင်တဲ့ဟာတစ်ခုပြောလိုက်တာနဲ့လိုတိုရှင်းပြောလို့ရတယ်ကာဖေပြီးတော့ရင်တို့ရှိမှတစ်ခုခုပြောပွားရေဆိုအမြဲတမ်းရှက်ရှက်ဆိုတဲ့စကားလုံးကိုတွဲပေးရမယ်ပေါ့နော်ကိုကတစ်ခုခုလို့လုပ်ပြီးွားပြီးအဲဟိုကျေးဇူးတင်စကားအမြဲတမ်းတွဲပြောရမှာပေါ့နော်အဲ့တော့ကာဖေဆိုတော့ပြောပြီးပြီဆိုတော့ရှက်ရှက်ဟုတ်ပြီနောက်တစ်ခုကထပ်မေးတယ်ရှောက်ကြည့်ရနေပြီးတော့你想要吃什么你把啥进来အဲ့တော့ရှင်ဆိုတာချင်းတယ်ကိုပြောချင်တာအဲ့တော့你想要吃什么你想要吃什么你把啥进来牛肉面အမဲသားခေါဆွဲဟိုင်ရှိဆိုတော့ဒူမဟုတ်ဒီနေရာမှာကစာလုံးမှားသွားတယ်ပေါ့နော်ကြီးရိုးမြန်ဖြစ်ရမှာစာရိုက်တာမှားသွားတယ်ပေါ့နော်စာလုံးမှားသွားတယ်ကြီးရိုးမြန်ဆိုတော့အမေသားအာကြက်သားခေါဆွဲပေါ့နော်ကြက်သားခေါဆွဲကြီးရိုးမြက်စာရိုက်တာမှားသွားတယ်တရုတ်စလုံးမှားနေတယ်ပေါ့နော်ကြက်သားခေါဆွဲပြီးတော့နျူရိုဖန့်ကကြီးရိုးမြက်ရှိတယ်အဲအာနျူရိုမြက်ရှိတယ်ပြီးတော့ရင်ကြီးရိုးမြက်ရှိတယ်ပေါ့နော်ပြီးတော့ရင် तू ကသူစားကျင်တာကကြတော့ဘာစားကျင်တာသူစားကျင်တာကကြတော့ neuro fan အမေသားခေါဆွဲပေါ့နော်အဲ့ဒါနဲ့ဟိုကလည်းပြောတယ်ပေါ့နော်အော်ရှက်ရှက်အပြန်ပြောလဲအဲ neuro fan ရှက်ရှက်အဲ့တော့ပြီးတော့我可以要一杯水吗ဆိုတော့我可以要要ဆိုတာ तू ကဘာလဲဆိုတော့လေရလားလို့မေးတာရောက်ဆိုတာဒီညမှာလိုချင်တာပေါ့နော်一杯ဆိုတာတစ်ခွက်水ဆိုတော့ရေပေါ့နော်ငါအဲရေတစ်ခွက်လောက်ရမလားပေါ့နော်ရေတစ်ခွက်လောက်ယူလို့ရမလားလိုချင်လို့ရလားပေါ့အဲ့တော့ walk ရေရောက်一杯水吗水နေရာမှာကိုသုံးချင်တဲ့ဟို
အေးတောက်ချင်တဲ့အမီလေးကိုထည့်ပြီးအစားထိုးလို့ရတာပေါ့နော်အတော့ဟိုကပြောတယ်အဲ့ဒါနေပြောရှောက်ဟန်လေးမယားနေပြောခဲကြီးရတယ်ကင်းနီနင့်ကိုပေးတာပေါ့နော်အဲ့လိုမျိုးအေးခဲကြီးကင်းနီဟိုကလည်းပြန်ပြောလိုက်တယ်ရှက်ရှက်နောက်တော့ဝေါ်ရှန်ဝင့်ဤရှငါမေးစံရှိတယ်ပေါ့နော်ဝေါ်ရှန်ဝင့်ဤရှငါမေးပြရစေမဲပေါ့နော်我们到台北我们到台北说我如果在台北我要比所以呢我呢台北要的请十说我们到台北时我如果台北我要一呢当地时间说哎你路开的情况然后地带的情况地带的情况几点我本来是老人都没了我啊呢小姐啊变表的我呢林姨妹啊变表的我们呢会在台北时间台湾也不呢台北没有的情况情况啊困难哪一我呢困难哪一要来没我呢困难哪一要来没台北我呢哎呦呢你要转机吗哎呦林姨妹啊没的把来的你要传世龙母啦我呢传世龙母啦说多少你不要မဟုတ်ဘူးမရောက်မလို့မယူဘူးပေါ့เนาะမဟုတ်ဘူးပေါ့ကျက်ရှိဒီဟာကတဲ့我第一次ငါပထမဦးဆုံးအချိန်နဲ့ချွေသွားတယ်ဘယ်လိုလဲထိုင်ပြီငါပထမဦးဆုံးအချိန်နဲ့ထိုင်ပြီပေါ့เนาะသွားတာပေါ့เนาะအဲ့လိုမျိုးအဲ့တော့ခုကြတော့ရှီဝမ်ရှီဝမ်ဆိုတာမျော်လင့်နေအဲ့ဒါဘယ်သူပြောရလဲဆိုတော့လင်းရင်မဲကပြောတာရှီဝမ်မျော်လင့်နေတဲ့နင်းရှီဝမ်ထိုင်ပင်နင်းထိုင်ပင်မျိုးကိုကြိုက်မယ်လို့မျော်လင့်ပါတယ်ပေါ့နော်အဲ့ဒါဆိုပြန်ပြောကြည့်ကြမယ်ပေါ့နော်လင်းရင်မဲနဲ့ဒီဘက်ကစတင်လေးလာတဲ့သူတွေကကြတော့ခီးတယ်ပေါ့နော်အဲ့ဆိုရင်လောက်ရှိကလေးမယ်လုပ်လိုက်မယ်ပေါ့နော်အဲ့တော့你好你想喝点什么我们有茶咖啡水和可乐来标记吧你想要吃什么牛肉面还是鸡肉面可以给你我们会在台北时间晚上七点到台北你要转机吗希望你喜欢台北还是说哭老师的可以得了嘛我呢在电脑里啊你来的路啊加入里面我呢咖啡谢谢牛肉饭谢谢我可以要一杯水吗谢谢我想问一下我们到台北时是当地时间几点呢不要这是我第一次去台北OK, 他说你啥时候得靠旁边呢你好你想喝点什么我们有茶咖啡和咖啡水和可乐。咖啡谢谢你想要吃什么牛肉面还是鸡肉面牛肉饭谢谢我可以要一杯水吗可以给你。谢谢我想问一下我们到台北时是当地时间当地时间几点呢我们会在台北时间晚上七点到台北你要转机吗不要这是我第一次去台北他说你第一波呢飞机波呢飞机第一波嘛波呢ကိုသားစားချင်တာလေးလေတောက်ချင်တာလေးလေမားတဲ့စကားပြောနမူလာလေးတွေကိုလေ့လာရတာအဆင်ပြေမယ်လို့မျှော်လင့်ပါတယ်ဒါဆိုရင်ရှက်ရှက်တကြနောက်ဗီဒီယိုမှာပြန်တွေ့မယ်နော်ကြိုက်ချင်